ပါမှာအရေးချမ်းမယ်ဆိုတဲ့ကောင်းစဉ်လေးပါဘုန်းကြီးတို့ရဲ့ဘဝဒီနေစဉ်ကြုံတွေ့ရတဲ့ဘဝပေါ့နေစဉ်မအေးဘူးမအေးဘူးပေါ့နော်မအေးဘူးဆိုတာဘာကြောင့်လဲဆိုတော့ပြန်ပြီးစဉ်းစားကြည့်တဲ့အခါကျတော့ဘဝမအေးစေတဲ့နေနဲ့တွေးနေမိတယ်မအေးစေတဲ့နေနဲ့လောကကိုကြည့်နေမိတယ်စိတ်မဝင်စားတဲ့နဲ့အရာတွေကိုစိတ်ဝင်စားနေမိတယ် ပြန်မတွေးတဲ့အရာတွေကိုပြန်ပြီးတော့တွေးနေမိတယ်ကိုကိုကိုပြန်ပြီးတော့စိတ်ထောင်ချောက်ထွေးရောက်စေတဲ့အရာတွေကိုတွေးနေမိတယ်လုံနေမိတယ်ပြောနေမိတယ်တတိလွတ်တယ်လို့ခေါ်တယ်သိစိတ်ကနောက်မှလိုက်ပြီးတော့သိတာဒါမှမဟုတ်အရှိမလုံသွားတာတွေကတတိလွတ်ပြီးတော့လုံနေတာတတိလွတ်ပြီးတော့ပြောနေမိတယ်အဲ့ဒါတွေကကိုစိုးချိုးတွေရသွားစေတယ်မအေးတော့ အေးစေတယ်ဆိုတဲ့အရာကဘုရားရှင်ကိုရောမြတ်ကြီးလည်းဟောထားတာပဲတော့လက်တွေ့ကျင့်သုံးရတာလက်တွေ့ကျင့်သုံးရတယ်ဆိုတဲ့အခါကျတော့အခုအမြင်မှားနေရင်အမြင်မှားအောင်ချက်ချင်းပြန်ကြိုးစားတဲ့လေအခုအတွေးမှားနေလို့ရှိရင်အတွေးမှားအောင်ချက်ချင်းကြိုးစားတဲ့လေအေးဖို့ရာအတွက်ကိုလုံလာဆိုင်တဲ့လေတတိထားတဲ့လေတတိကြီးကြီးနေတဲ့လေဒါတွေကလောကမဲ့လုပ်တွေအဲ့ဒါတွေကိုလက်တွေ့လုပ်ပါမှလည်းပဲသူကအေ